Hi guys, welcome back to Nizo channel. မင်္ဂလာပါအားလုံးပဲဒီနေ့ကျွန်တော်ဝင်မြတ်ပါမယ့်အကြောင်းအရာကတော့ကျွန်တော်ဒီ Instagram မှာ verification ဘယ်လို request လုပ်မလဲပေါ့နော်ဒီ blue badge ပေါ့နော် blue mark ဘယ်လိုရအောင်ရှောင်မလဲဆိုတော့ပတ်သက်ပြီးတော့ကျွန်တော်ဝင်မြတ်ပါမှာပဲဟုတ်ကဲ့ပါကျွန်တော်ဒီအစီအစဉ်မပတ်ခင်မှာကျွန်တော်ရဲ့ YouTube channel ကိုဒီ subscribe လုပ်တဲ့ဖိတ်ခေါ်ပါတယ်ပြီးလို့ရှိရင်လေ Instagram Facebook မှာပေါ့နော် like and follow လုပ်ထားဖို့အတွက်ပြောချင်ပါတယ်ပထမဆုံးလည်းကျွန်တော်တို့ဒီဘယ်လိုလုပ်မလဲဆိုတဲ့ဟာကိုမပတ်ခင်မှာပထမဘယ်လိုကျွန်တော် requirement တွေပေါ့နော်ဘယ်လိုဒီအားတွေကျွန်တော်တို့ဘာအချက်တွေကျွန်တော်တို့ကရှိဖို့လိုလဲဆိုတော့လည်းပတ်သက်ပြီးတော့ကျွန်တော်ဝင်ပြပါမယ်ပထမဆုံးအနေနဲ့ကိုကဘယ်သူလဲဘယ်သူပဲဝါဆိုတာကိုကျွန်တော်တို့ဒီ dead ပုံဖြစ်နော်dead ပုံဖြစ်ကိုကျွန်တော်ဝင်ပြရမှာဖြစ်ပါတယ်ဥပမာ Instagram မှာဆိုပါစို့ဒီဟာကိုဒါအင်္ဂလိပ်နဲ့ဆို real person ပေါ့ real တကယ်ကိုကဒီကိုဘယ်သူကိုပို့ပြီးတော့ကိုစားပြုမှာလို့ပေါ့နော်ဒီ account ကတကယ်လူရင်းမှန်အမှန်ပဲလားပေါ့နော်ပုံမှန် business ကိုရဲ့ဒီစီးပွားရေးဆိုင်တဲ့ register လုပ်ထားတဲ့ business လားပုံမှန် brand ခုပါပေါ့နော်တကယ်လို့ကိုရဲ့ page ကဒီအစမဟုတ်ဘူးအတုပေါ့နော်ဆိုလိုတာကတော့ကိုယ့် page မဟုတ်ဘဲတခြားpage ကအမျိုးမျိုးနာမည်ပေးထားတာမိမိ page လို့ဘာလို့ညာတော့ပေါ့နော်အဲ့လိုမျိုး page ဆိုရင်တော့ကျွန်တော်တို့ဒီ verification လုပ်တဲ့နေရာမှာအခက်အခဲရှိတယ် okay ပြီးလို့ရှိရင်နောက်တစ်ခု unique ပေါ့နော် unique ဆိုတာကဒီကိုယ့်ရဲ့account ကတော့ဒီဘေဟာကို Instagram ကိုယ့်ရဲ့ account ဘေဟာကိုရကြည့်ချင်တာလို့ပေါ့နော်only one account လာတဲ့ပုံမဟုတ်ဒီပါတရားစီမှာaccount ကတစ်ခုပဲဖြစ်ရမှာပေါ့နော်ဒီနှစ်ခုသုံးခုလေးခုမဖြစ်ရဘူး verification တောင်းတဲ့အချိန်မှာပေါ့နော် okay နောက်တစ်ခုကကျတော့ public ဆိုတာ private ဒီ public ဆိုတာဒီ Instagram အတွက်ပေါ့နော်ဒီအဆင်ပြေလားမပြေဘူးလားပေါ့နော်ဒီတကယ်ပြည့်စုံလားပေါ့နော်အဲ့လိုမျိုးပြီးလို့ရှိရင်ဒီကိုယ့်ရဲ့ profile မှာအချက်လက်တွေကိုယ့်ရဲ့အကြောင်းအရာတွေအကုန်လုံးကpublic ဖြစ်ရလားပေါ့နော်ဆိုလိုတာဒီ biography နဲ့ဆိုင်တဲ့ဟာတွေအကုန်လုံးရေးထားပြီးလို့ပေါ့နော်ရေးထားပြီးအဲ့လိုမျိုးပေါ့ပြီးလို့ရှိရင်တခြားဟာတွေ dead ပုံတွေပြီးရင် dead ပုံရှိမှာပေါ့နော်dead ပုံရှိမယ်ကိုယ့်ရဲ့တကယ်ပြည့်စုံတဲ့ dead ပုံတွေကိုယ့်ရဲ့ပုံရင်းအမှန်ဖြစ်ရမယ်နော်နောက်တစ်ခုကျတော့ဒီကိုကဒီ follower တွေမြင့်မြတ်ရှိရ follower 1000ဆို1000ပေါ့နော်1000ဆို follower မြင့်မြတ်ရှိရမယ်ပြီးတော့ follower မြင့်မြတ်ရှိမှလည်းကျွန်တော်တို့ကဒီပုဂ္ဂိုလ်ကကျွန်တော်တို့ well known ပေါ့နော် well known ဆိုတာဒီတရားpopular ပေါ့နော် popular ပေါ့ celebrity ပေါ့ celebrity တော့တခုခုဖြစ်နေတယ်ဆိုတော့ဒီကိုယ်စလေတခြားနာမည်ကြီးပုဂ္ဂိုလ်တွေပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ verification လုပ်တဲ့အချိန်မှာလျင်မြင်နဲ့ဘယ်လိုကဒီ check လုပ်ပေးလို့ရတယ်ပေါ့ okay ဆိုတော့အဲ့ဒါကိုပါပြီဆိုတော့ဒီ requirement ကိုကျွန်တော်ဒီ video မှာတင်ပေးပါမယ်ပါတယ်ဆိုလဲဆိုတာကိုပြီးလို့ရှိရင်အခုဒီဟာကိုဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်လုပ်ပြပါမယ်ဒီမှာကျွန်တော်တို့ဒီမှာ accept ပုံစံရှိတယ်ပေါ့နော် plus နာက accept ပုံစံရှိတယ်ဒီ accept ပုံစံကိုနှိပ်ရမယ်နှိပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာ setting ဆိုတာတွေ့တော့ settings ကိုနှိပ်မယ် settings ကိုနှိပ်ပြီးလို့ရှိရင်ဒီနေရာမှာ ads ရဲ့အောက်မှာ account help ရဲ့အပေါ်မှာ account ပါဒီ account ကိုကျွန်တော်တို့နှိပ်ရမယ် account နော် account နှိပ်ပြီးလို့ရှိရင်ဒီနေရာမှာ request verification လို့တွေ့တယ်မှာနော် request verification okay ဒီ request verification ကိုကျွန်တော်နှိပ်ရမယ်နှိပ်ပြီးလို့ရှိရင် okay ဒီမှာ form ဖြည့်ရမယ်နော် apply for Instagram verification so a verification base is a check that appear next Instagram account name in the ဆိုတော့ Instagram မှာဆိုပါစို့ Facebook မှာ Instagram ရတဲ့အတိုင်းဒီမှာ Instagram ကလည်းရနိုင်လားဆိုတော့ရနိုင်တယ်ဒါပေမဲ့ကိုယ့်ရဲ့ဒီ provide နော်ဒီကိုအဖုန်းလုံးဒီဓာတ်ပုံတွေပေးထားတယ်ပြီးတော့ public ကိုယ့်ရဲ့account ကဘယ်လောက်ထိဒီအဆင်ပြေလေပေါ့နော်အဲ့လိုမျိုးဟာတွေပတ်သက်ပြီးတော့ပြီးလို့ရှိရင်ဒီမှာ select category ပေါ့နော်ကိုယ့်ရဲ့ category လုပ်ရမယ် blogger ဆို blogger ပေါ့နော် blogger ဒီ category ပြီးလို့ရှိရင်ဒီနေရာမှာ username ကြတော့ဥမာဆိုပါစို့ကိုယ့်ရဲ့ဒီ Instagram username ကညီဆို for you เนาะဒါပေမဲ့ပြီးလို့ရှိရင်ဒီ full name ကြရင်ကိုယ့်ရဲ့ full name ကိုထည့်မယ်ပြီးလို့ရှိရင် known as ဆိုတာကဒီ Instagram မှာဘယ်လိုနာမည်ပေးထားပါညီစော်လားအမတခြားကိုယ့်ရဲ့ဒီ verification လုပ်မဲ့ဟာတွေเนาะလူတွေတော်တော်များများဘာနာမည်နဲ့ပြီးကြတယ်ပေါ့နော်ဒီမှာတရားကြတော့ full name ကြတော့နာမည်အရင်ပေါ့နော်နာမည်အရင်ဖြစ်ဖြစ်ကိုယ့်ရဲ့ညီစော်ဆိုညီစော်ပြီးလို့ရှိရင် known as တခြားနာမည်ရောပါတယ်ရှိပြီလို့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီအကုန်လုံးဒီ choose file တခုရှိတယ် choose file မှာကြတော့ID ပေါ့နော် identification တို့တဲ့ passport ဖြစ်ဖြစ်ဥပမာ driver license ဖြစ်ဖြစ်တခြားဟာတွေမှတ်ပုံတင်ဖြစ်ဖြစ်ပေါ့နော်တခုခုကျွန်တော်တို့ကဒီမှာပေးရပါမယ် choose file မှာနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ file တစ်ခုကိုရောက်ပါမယ် file ကိုကြိုက်တဲ့ file ကိုနှိပ်ပြီးတော့ဒီမှာကျွန်တော်တို့ file ရွေးရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ send နေရာမှာပို့လိုက်ရမယ်ပို့ပြီးရင်ကျွန်တော်ကပြီးပါပြီ okay
ဒါကြတော့ကျွန်တော်အခုပြဖတ်တာကြတော့ဒီ Instagram မှာဘယ်လို request ပေါ့နော်ဘယ်လိုဒီ verification ကိုကျွန်တော်ဘယ်လို request လုပ်မလဲဘယ်လို blue mark ရအောင်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောဖတ်တာပဲဖြစ်ပါတယ်တကယ်လို့ဒီနေရာမှာမရှင်းတာတွေရှိရင်ကျွန်တော်ရဲ့ဒီ comment မှာလာပြီးတော့မေးလို့ရပါတယ်ဟုတ်ကဲ့ပါဒီလိုမျိုးကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်